سامنا كوزن لي كما تا كي دي كا كوزن لي لوغودرا سي أبوين لوغودرا سي تما باري سكلون ليروي أجانغو أجي بيو بيامي أبيو لوغودرا سي تما باري تبو دياري أجانغو أجي بيو بيامي لوغودرا سي أبوين أبوين أسوان تجي بيان بيان سين بيان ألو دي بيان Megan Shiban, Lokodra Se Jong, Yorekana, Megan Shiban Jong, Pala, Lokodra Se Shiban Ma Kunaiga, Meliva Puliva Lugan. Megan Shiban Jong, Demesa Jari Malibani. သမာဓိတိဒါတခုသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယာမသမ္မာတတိနောက်ဆက်မနားပါသမ္မာသမာဓိပေါ့မဂ်ကရှင်းပါရှိတယ်အဲ့ဒီရှိခုအပေါင်းကိုမက်လို့ခေါ်တာဟဲ့မဂ်ကင်ရှိပါအပေါင်းမဂ်ကင်ရှိပါအပေါင်းကိုမက်လို့ခေါ်တယ်တဘာတဘာစီကိုကြတော့မဂ်ကင်တဘာတဘာစီကိုကြတော့မဂ်ကင်မဂ်ကင်ကအလိုမဂ်ကင်လို့လုပ်လိုက်တာကားငယ်ကိုချုပ်လိုက်တာအောက်ကကားငယ်ကိုချုပ်လိုက်တယ်မဂ်ကင်လို့ကြီးလိုက်မဂ်ကင်ဆိုရင်အစိတ်အစိတ်ဆိုတော့ဘယ်နှမျိုးရှိလဲဆိုတော့ရှင်မျိုးရှိတာအဲ့တော့ဒီမှာကျတော့မဂ်ကင်၈ပါးလို့ရေးထားမဂ်ကင်ဘယ်နှမျိုးရှိလဲဆိုတော့၈ပါး၈ပါးအပေါင်းကိုကျတော့မက်လို့ခေါ်မှာပါတဏ္ဍာဒိဋ္ဌိသူ့အရာကောက်ရင်ပေါ့တရားကိုကောက်တဲ့ခါကျတော့ပင်ញံဒရိစတသိဒီပင်ញံဒရိလို့ခေါ်တယ်ဒါပေမဲ့တခါတခါကြားရင်လည်းပညာစတသိလို့အလွယ်သုံးတယ်စတသိ52ပါးကိုတွက်တဲ့ခါမှာပင်ញံဒရိစတသိလို့ရေးတယ်ခေါ်တဲ့ခါမှာတော့လွယ်လွယ်ခေါ်တတ်တယ်ပညာစတသိအဲပညာနဲ့အာမောဟအတူတူပဲပညာဆိုတာသိတာမောဟဆိုတာမသိတာအထဲတော့ကြောင်းမြဖြစ်သွားတယ်အာမောဟဆိုတာသိတယ်ဖြစ်သွားတယ်ပညာနဲ့အာမောဟအတူတူပဲပညာအာမောဟပင်ကျင်တရိစကလုံးကွဲတဲ့အဓိပ္ပာယ်အတူတူပဲသိတယ်ဘာအစင်တန်းတော့ကွာတာပေါ့ဒီလောကုတ္တရာစိတ်နဲ့ဆက်ဆက်တဲ့ပညာကတော့ဖြစ်ပျက်တွေကိုသိတဲ့ပညာယူမှာအဲ့ပညာမှာတော့ငါးဆင့်ပြောတာရှိတယ်တချို့နေရာမှာအဲ့တဲ့ပို့ပြီးတော့အဆင့်ခွဲပြောတာရှိတယ်ပညာဆိုတာသိတာအဲ့ဒါကိုမဂ်ကင်၈ပါးထဲမှာကြတော့ဒီပညာကိုနာမည်တက်လိုက်တယ်တမ္မာဒိဋ္ဌိလို့နာမည်တက်လိုက်တယ်နောက်အရာကောက်တယ်ဆိုတာဟုတ်အဘိဓမ္မာမှာပါတဲ့သဘောတရားနဲ့
担保你的，你来掏，人家搞的都不要了。路也看到过嘛，对吧？老干妈西站，谁是的对，有关系的都不要了。谁干是在那过吧？是的对干，马上的吧？有关的谁是吧？他也是的，我呢，那边俺老他来，别人家的给没西有。路嘛巴西的说，路嘛那有关系的，他人家搞的都不要了，路比较高了。那么这里说啦，我们随时都得有车呀，把那担保都来噻，别人那担保都的，他会一下搞的那个，别人是的这个，那么这里说了，说第一个呢，那么这里没跟西班牙嘛，那么这里说把我表来噻，第二个表来，今年嘛，对个呀，第二个咯，那么这里就没表，今年嘛，我他没跟西班牙老哥来噻，讲表了。干嘞干，一张表来算咯。干嘛代替干我来替嘞？干一张来替嘞？习惯老外来替嘞算啊？干嘛代替？我今年嘛咯，每礼拜、头礼拜张表嘛是咯。为别的那别人有啦，为别的那干嘛代替有啦？像替嘞算，你难道算替难道？我的话，地上冇，乖乖滚滚啊，乖乖听听，零零几年来多少，新鲜的零地上个，八个地上来说，开呀喂呀，别多少地上了，八也别多少的地上来说，有难咱们顶开了，有难咱们呢顶开了，对不对？有点难的家里，偏偏我们呢。地嘞，别人哦，大马地地都不要了，弟弟没跟西班牙大马地地。大马地地啊，皮大嘞地嘞，别大嘞地嘞。大马登嘎巴，没跟西班牙嘛，大马登嘎巴，大马登嘎巴是吧？蛮干的，江西吧，顶个把耍江西。李连嘛，一下搞到巴来说，为的是的对，是他妈顶个把个，谁是的对有，谁是在古巴是的对，伢子那把有那谁是把，这个北韩的多比着咱不读的来说，为的那读的，为的是的对，哦，他妈顶个把了过来，他妈顶个把一下搞个为的。为的干啥的嘞？江西这的伙伴呢？江畔与北大道为的啥的嘞？爬过江畔北大嘞不？有的呀，难的呀，容易，看下我也骗你不？开牙刷来供那边，我牙刷来别他，别你不？有的人那家里别你不？要别来的。要别说，江西北了，刚不让那么嘛，都讲闽南的都讲，都讲不都讲闽南的噻，闽南个大马代替。但嘛，代替拉拉闽南呀，新新嘞嘞那个，听见嘛？拉拉啥？新新嘞嘞。但嘛，代替啊，把我们嘛来说，不发表嘞，看下我要我们嘛，看下我要我们呀，不是我老辈嘛来说，不会这个老辈嘛，蘑菇写了便宜点嘛，都拿不来，不然呢？在那巴林地方，弟弟没跟西班牙讲，先别嘞，母婴少的嘛，来劲了，对嘞。先说发表来说，咱们这地呀，民用文明呐，咱们这地呀，民用文明呐，咱们顶个把个边背读嘞，边背嘞，别抄边嘞，别抄边嘞，咱们顶个把个边背嘞，咱们这地呀，民嘞。
အကျော်ကျော်တဲ့ကမှာဟိုဘက်ဒီဘက်ကျက်စေခြင်းဟိုဘက်ဒီဘက်လှည့်ပေးရအောင်လှည့်ပေးတာနဲ့ဝိတက်နဲ့တူတယ်ပူရာကတော့တဏ္ဍာဒိဋ္ဌိပိုးကတော့ပူမှာပဲသူအနည်းဆုံးနေရာပိုးပူမှာအဲ့ဒါကိုဟိုဘက်ဒီဘက်မျှပြီးတော့ပူစေခြင်းလှည့်ပေးရအောင်လှည့်ပေးတယ်လို့ပဲဒီဝိတက်ကဖြစ်တာကိုပြန်လိုက်ပြတ်တာကိုပြန်လိုက်တရားထဲမှာအရုဏာဘူးတယ်ဘယ်နေရာပါလာလဲဆိုတာငူရင်းတော့လိုက်စားဘူးလို့တော့ဆရာတော်ပြောတဲ့တရားနဲ့တိုက်ကျင်တော့ဒီဟာနားလဲဟိုပိုနားလဲလွယ်တာ။အဲ့ဒါပြောချင်တာတဏ္ဍာဒိဋ္ဌိကသူကမြင်တဲ့အလုပ်လုပ်တယ်။အဲတဏ္ဍာသင်္ကပ္ပကပြတဲ့အလုပ်လုပ်တယ်။ဒီမှာတော့ကြံပေးတယ်ပေါ့နော်။ကြံပေးတတ်တယ်သူကစေတသိက်ကိုလည်းဘာသာပြန်ဝိတက်ကြံစီခြင်းသဘောလို့ပြောတာ။တဏ္ဍာဒိဋ္ဌိကမှန်ကန်စွာမြင်ခြင်းပေါ့။အနောက်စာအကြောင်းတစ်ကြောင်းပြောလေတဏ္ဍာသင်္ကပ္ပမဲ့ခင်သည်တဏ္ဍာဒိဋ္ဌိအပါတော်မြင့်အဖော်တဟဲជីတူဖြစ်ပေ၏တဲ့တဏ္ဍာသင်္ကပ္ပကတဏ္ဍာဒိဋ္ဌိနဲ့တွဲပြီးတော့လွတ်လွတ်တယ်သူမဲ့ခင်ခွဲတဲ့ခါမှာပညာမဲ့ခင်နဲ့ထည့်တယ်ပညာမဲ့ခင်ကိုနှစ်မျိုးယူတယ်သီလမဲ့ခင်တမာတိမဲ့ခင်ပညာမဲ့ခင်အဲ့လိုခွဲတာရှိတယ်ခွဲလို့ရှိရင်ကတဏ္ဍာဒိဋ္ဌိနဲ့တဏ္ဍာသင်္ကပ္ပကိုပညာမဲ့ခင်ထဲမှာထည့်လိုက်တရားမှတ်တဲ့အချိန်မှာသူကကြီးထွားနေတယ်မြင်တယ်လို့မှတ်လိုက်အဲ့တော့တဏ္ဍာဒိဋ္ဌိနဲ့တဏ္ဍာသင်္ကပ္ပတစ်ခါဖြစ်လိုက်ကြားတယ်လို့မှတ်လိုက်တဏ္ဍာဒိဋ္ဌိနဲ့တဏ္ဍာသင်္ကပ္ပတစ်ခါဖြစ်လိုက်ပူတယ်လို့မှတ်လိုက်အေးတယ်လို့မှတ်လိုက်ရားတယ်လို့မှတ်လိုက်နားတယ်ကျင်တယ်လို့မှတ်လိုက်အဲ့လိုခန္ဓာမှာရှိနေတဲ့နာယုတ်တွေရဲ့ဖြစ်ပျက်တွေကိုမြင်တဲ့အခါမှာမြင်တိုင်းမြင်တိုင်းတဏ္ဍာဒိဋ္ဌိနဲ့တဏ္ဍာသင်္ကပ္ပဖြစ်ပျက်သွားတာအဲ့ဒီဟာကိုအဲ့ဒီဟာတရားမှတ်နေတဲ့အခါမှာအဲ့ဒီနှစ်ပါးကတဲ့တဏှိတေသတိုးဝါထက်တန်လာ၏သူအားကြီးလာတဲ့အခါမှာပြောလဲပြောမယ်ဆိုရင်တဏ္ဍာဒိဋ္ဌိနဲ့တဏ္ဍာသင်္ကပ္ပပေးတာနဲ့တိုက်မယ်ဆိုရင်တိတ်ကစတယ်တရားမှပြည့်မယ်ဆိုရင်တိတ်ကနေတရားရောက်အောင်တော့သွားတော့ရောက်သွားပြီဆိုလို့ရှိရင်နော်လောကုတ္တရာတို့ကူးမြောက်ပြီနဲ့တပြိုင်တည်းအဲ့တော့မက်ဆေ့ပေါ်တာကိုပြောတာမက်ဆေ့မပေါ်ခင်မှာတော့တဏ္ဍာဒိဋ္ဌိတဏ္ဍာသင်္ကပ္ပတခြားနောက်ကတမာတိမဲ့ခင်လည်းပါတယ်မဟုတ်ဆရာတော်ဘုရားတရားမှာဆိုတော့ပုဗ္ဗဘာကမဲ့လို့ခေါ်တယ်တရားမှတ်နေတဲ့အချိန်မှာမဲ့ခင်၈ပါးထဲက၅ပါးဖြစ်တယ်မှတ်နေတဲ့အချိန်မှာ၅ပါးပဲဖြစ်တယ်အဲ့တော့မက်ဆေ့ပေါ်သွားပြီဆိုရင်တဲ့နော်ဘာတွေပေါ်လာလဲဆိုရင်ဒီတာမဝါစာတာမကမ္မန္တတာမအာဇီဝပေါ်လာတယ်မဲ့ခင်ဓာတ်ကြီး၃ခုပေါ်ပေါက်လာလေသည်တဲ့နောက်ထပ်၃ခုပေါ်လာတယ်အဲ့ဒါဘာလဲဆိုတာမဝါစာတာမကမ္မန္တတာမအာဇီဝသူ့ကိုသီလမဲ့ခင်လို့တော့မက်ဆေ့ပေါ်လာနဲ့သောတာပတ္တိမက်ဆေ့ပေါ်လာနဲ့တပြိုင်နဲ့အဲ့မက်ဆေ့ထဲမှာမဲ့ခင်၈ပါးလုံးပါမက်ဆေ့နဲ့တွဲတဲ့စတသိက်တွေထဲမှာကြည့်လိုက်မဲ့ခင်၈ပါးလုံးပါအဲ့တော့မြင်တယ်ကြားတယ်ထိုင်တယ်ထိတယ်မှတ်နေတဲ့အချိန်မှာဇော9ချိန်ဆိုတဲ့နေရာမှာမဟာကုသိုလ်စိတ်၈မဟာကုသိုလ်စိတ်၈ပါးတည်းကတစ်ပါးပါးဖြစ်တယ်အဲ့တမာရီကောင်းလာတဲ့ပညာမြင့်လာလို့ရှင်လဲဉာဏ်တန်ပြိုစိတ်တွေဖြစ်တာအဲ့တရားမှတ်တဲ့စိတ်ထဲမှာမဲ့ခင်၈ပါးမပါဘူးမဲ့ခင်၅ပါးပဲပါတယ်တရားမှတ်လို့နိဗ္ဗာန်ကိုမြင်သွားပြီဆိုရင်သောတာပတ္တိမက်ဆေ့ပေါ်ပြီဆိုရင်အဲ့ဒီမက်ဆေ့ထဲမှာမဂ်ကင်၈ပါးပါတယ်ဆိုတော့ဒီ၃ခုတိုးလာတာမဝါစာတာမကမ္မနာတာမအာဇီဝသူတို့သီလမဂ်ကင်လို့တောင်းတယ်အဲ့မှာအဲ့ဒီဟာတွေပေါ်လာတာနဲ့တပြိုင်တည်းတဲ့နော်ရှေးကစိတ်တန်တန်ဝယ်ပါပြီးလာခဲ့တော့ကာယဒုစရိုက်မျိုးစိတ်ကာယဒုစရိုက်ဆိုတာတတ်တာဖြတ်တာခိုးတာတွေပေါ့နော်ကာယဒုစရိုက်။ဝစီဒုစရိုက်မျိုးတဲ့နော်။မကောင်းတာတွေပြောတာတွေလိန်တာတွေပေါ့နော်။ဘ
ုံးတိုက်တာတွေမစီဒူးစလိုက်တယ်သူရဲ့မျိုးစေ့တွေကိုအကျွမ်းမဲ့တပ်ဖြတ်နိုင်တော့တာမဝါစာတာမကမဏတာမအစီဝမဲ့ကင်တက်ကြီးသုံးခုပေါ်လာလေတဲ့မက်ဆေ့ပေါ်လာတဲ့တပြိုင်တည်းဒါဒီဟာတွေပေါ်လာဒီဟာပေါ်ပြီးသွားပြီဆိုရင်တပြိုင်တည်းပေါ်ပြီးသွားပြီဆိုရင်အဲ့ဒီသူကဘယ်တော့မှကာယဒုစရိုက်လည်းမလုပ်တော့ဘူးဝစီဒုစရိုက်လည်းမလုပ်တော့ကာယဒုစရိုက်တော့မှနော်ပဏာတိပါဒတန်ရှင်အရိဏရဏခိုးခြင်းကာမေတုမိစ္ဆာစလာသူတို့ဘာသာမြန်ပြမခြင်းအဲကာယဒုစရိုက်တော့မှာဝစီဒုစရိုက်က၄ပါးရှိတယ်မုဒ္တဝါဒ၄ခြင်းပိတုနာဝါစာဂုံတိုက်ခြင်းပုဒ္ဒဝါစာကျန်တန်သောစကားပြောခြင်းတမ္ပပလာပအပြင်းကြီးနော်အရေမရဖမ်းမရတွေပြောခြင်းအဲဒီကာယဒုစရိုက်ဝစီဒုစရိုက်တွေဒီလိုမလုပ်တော့ဘူးလေနော်တာမဝါစာတမကမ္မဒတမအဇိဝဒီ၃ခုစိတ်မှာတပြိုင်တည်းပေါ်ပြီးတဲ့နောက်ဘယ်လိုပြောလို့ရှိရဒီ၃ခုကလည်းစိတ်မှာတာမလူမှာတပြိုင်တည်းမပေါ်ဘူးတာမလူတောတာမှာမဟုတ်တဲ့ပုဂ္ဂိုလ်ဆိုရင်နော်လိန်နာမကောင်းမှန်းသိလို့ငါမလိန်တော့ဘူးလို့ဆုံးဖြတ်လိုက်တဲ့အချိန်မှာကုသိုလ်စိတ်ဖြစ်တယ်အဲ့ဒီကုသိုလ်စိတ်နဲ့အတူတူနော်ဒီမဂ်ကင်ရှင်းပါးတွေကတာမဝါစာမဂ်ကင်ပါဒါပေမဲ့တာမကမ္မရတာနာဇီဝမပါဘူးတတ်ထာမကောင်းမှန်းသိလို့မတတ်တော့ဘူးလို့စဉ်းစားလိုက်တဲ့အချိန်မှာကုသိုလ်စိတ်ဖြစ်တယ်အဲဒီကုသိုလ်စိတ်ထဲမှာတာမကမ္မတမဲ့ကင်ပါတယ်အဲထဲမှာတာမဝါစာတာမဇီဝမပါဘူးသမင်းစားရဖို့အတွက်နော်လူတယောက်ကအမြဲတမ်းငါးတွေကိုတတ်နေမယ်ကြက်တွေကိုတတ်နေမယ်ဝက်တွေကိုတတ်နေမယ်ရားတဲ့ပက်ဆံနဲ့နေစိတ်သုံးတယ်စားစိတ်သုံးတယ်ခီးတော်လာစေတော့တယ်အဲဆိုသူ့ရဲ့အသက်မွေးဝမ်းကြောင်းကဒါတတ်တဖြတ်တဲ့အလုပ်ပဲဒါကိုစားစရာမရှိရင်နေပလေစင်မတတ်တော့ဘူးလို့ဆုံးဖြတ်လိုက်လို့ရှင်တော့အဲ့ဒီချိန်မှာကုသိုလ်စိတ်ဖြစ်တယ်အဲ့ဒီကုသိုလ်ထဲမှာမဂ်ကင်ရှင်ပါရရတာမအာဇီဝပါတယ်အဲ့ဒီချိန်မှာတာမဝါစာတာမကမ္မတမပါဘူးဒါတာမသောတာပန်မဟုတ်သေးတဲ့လူတွေမှာပဲဖြစ်ဖြစ်ရဟန်းတော်တွေမှာပဲဖြစ်ဖြစ်မကောင်းတာမလို့ခုချောင်ကျင်လိုက်တဲ့အချိန်မှာဒီသုံးမျိုးတွေကတစ်မျိုးမျိုးပဲပါတယ်။အဲတာမန်လူတွေမှာဆိုရင်အရိယာမဟုတ်တဲ့ပုဂ္ဂိုလ်မှာဆိုရင်ဒီသုံးမျိုးကတစ်မျိုးစီတာလည်းဖြစ်ဘူးလား။တပြိုင်တည်းမဖြစ်ဘူး။မက်ဆေ့ပေါ်ပြီးတော့နိဗ္ဗာန်ကိုသိတဲ့အချိန်မှာဆိုရင်တော့ဒီသုံးခုကတပြိုင်တည်းပေါ်သွားတယ်။အဲလိုမျိုးတပြိုင်တည်းပေါ်ပြီးတဲ့နောက်ဒီလူကဘယ်တော့မှကာယတုစရိုက်ဝစီတုစရိုက်မလုပ်တော့သောတာပန်ဖြစ်သွားရင်ကိုပဲကာယတုစရိုက်မလုပ်တော့ဝစီတုစရိုက်လည်းမလုပ်တော့မပြောတော့အခုဒါမဲ့ခင်၅ပါးအကြောင်းပြောပြပြနော်ပင်တာမဒိဋ္ဌိဆိုတာပင်ဉ္စတရေစတသိက်တာမသင်္ကပ္ပဆိုတာဝိတက်စတသိက်နော်တာမဝါစာတာမကမ္မဋ္ဌာန်တာမဇီဝရကာနော်တရားရနာမည်ပါတယ်စတသိက်52ပါးထဲမှာတာမဝါစာစတသိက်တာမကမ္မတစတသိက်တာမအာဇီဝစတသိက်သူ့ကိုပေါင်းခေါ်တော့ဝိရတိစတသိက်၃ပါးလို့ခေါ်တယ်ဝိရတိစတသိက်၃ပါးအဲတာမဝါစာစတသိက်တာမဝါစာမဲ့ခင်ဆိုတာတာမဝါစာစတသိက်ကိုပြောတာတာမကမ္မတမဲ့ခင်ဆိုတာလေတာမကမ္မတစတသိက်ကိုပြောတာအရာကောက်တော့တာမကမ္မတစတသိက်ပဲတဏ္ဍာအာဇီဝမဲ့ခင်ဆိုတာတဏ္ဍာအာဇီဝစတတိတ်တဏ္ဍာဝါယမတရားအထုံးနေတဲ့အချိန်မှာတဏ္ဍာဝါစာတဏ္ဍာကမ္မဒတဏ္ဍာအာဇီဝမပါဘူးအဲတဏ္ဍာဒိဋ္ဌိတဏ္ဍာသင်္ကပ္ပတဏ္ဍာဝါယမတဏ္ဍာတတိတဏ္ဍာသမာဓိမဲ့ခင်၅ခုပါတရားအထုံးနေတဲ့အချိန်မှာမဲ့ခင်၅ပါးဖြစ်တယ်မဲ့ခင်၅ပါးပေါ်ပြီးတော့မြင်တယ်လို့သိတယ်ကျန်တဲ့တည်းတနည်းပြောမစမ်းမြင်တယ်လို့သိတဲ့အဲမှာစိတ်စတသိက်တွေပေါ့နော်စတသိက်တွေကအများကြီးပေါ့၅ခုတည်းမဟုတ်ဘူးသူအဲ့ဒီစတသိက်၅ခုတည်းမှာမက်ကင်အလုပ်ကိုလုပ်တဲ့စတသိက်၅ခုပါတယ်စတသိက်အများကြီးတည်းမှာဥပမာမှတ်လိုက်တယ်ဆိုရင်33ခုဖြစ်မယ်ထင်တယ်ဟောဝမ်းမြောက်ဝမ်းသာနဲ့မှတ်စရာအယုံလေးကိုသိတယ်ဆိုရင်သောမနတ္တညာလဲပါတယ်ဆိုလို့ချင်းညာနတ္တံပေးဟုတ်စိတ်ထက်တန်တယ်ဆိုတော့အတင်ခါရိကစိတ်ဒီစိတ်ပြလို့ရှိရင်သူနဲ့တွဲတဲ့စတတိ33ခုဖြစ်တယ်။အဲဒီစိတ်စတတိတွေကဇော9ချိန်ဆိုတဲ့နေရာမှာပေါ်တယ်ပျောက်တယ်ပေါ့နော်။ဖြစ်တည်ပြည့်နော်။ပထမတစ်ချိန်ဖြစ်တည်ပြည့်
ဆက်တိုက်ခုနှစ်ကြိမ်ဖြစ်တယ်ဒါရကိုဇောခုနှစ်ကြိမ်လို့ပြောတာမြင်တယ်လို့သိလိုက်တဲ့အချိန်မှာအာဇောခုနှစ်ကြိမ်ဖြစ်တယ်အဲဇောခုနှစ်ကြိမ်ထဲမှာတစ်ကြိမ်တစ်ကြိမ်ထဲမှာသောမနတ္တာကိုညာနတ္တံအတ္တင်္ခာရိက73ခု33ခုအဲဒီ33ခုထဲမှာမဂ်ကင်10ပါးတည်းက5ပါးပါဒီ33ခုထဲမှာပညာလည်းပါတယ်ဝိတက်လည်းပါတယ်ဝိရိယလည်းပါတယ်တတိလည်းပါတယ်ဧကဂ္ဂတာလည်းပါတယ်သူကမဂ်ကင်လေမဂ်ကင်5ပါးလည်းတော့ကွက်ပေါ်လို့မရဘူးစိတ်နဲ့စတသိမ့်နဲ့တွဲပေါ်တာအဲပေါ်တဲ့အထဲမှာပေါ်တဲ့အထဲမှာအာယုံကိုတည်တဲ့အထဲမှာစိတ်စတသိမ့်ထဲမှာမဂ်ကင်အလုလုတဲ့စတသိမ့်5ခုပါငါတော့ပဲမဂ်ကင်5ပါးဖြစ်တယ်လို့ပြောတာအမေကင်၅ပါးထဲမှာနော်တာမဝါယမမေကင်ပါတယ်။တာမဝါယမမေကင်၈ပါးထဲမှာတာမဝါယမဆိုတာပါတယ်။အဲတော့သူကပါလဲဆိုဝရိယဝရိယစတသိက်။အဲစိတ်89ပါးစတသိက်52ပါးယုံ28ပါးထဲမှာတာမဝါယမဆိုတာစလုံးမပါဘူး။အဲတာမဝါယမနဲ့တန်ဖို့တူတဲ့စလုံးကပါလဲဆိုဝရိယ။အဓိပ္ပာယ်ကပါလဲဆိုဝရိယ။ဝိရိယစတသိက်နဲ့တမဝါယမနဲ့ရဒီနေရာမှာတူတယ်လို့ပြောလို့ရတယ်။သူကမကောင်းတဲ့နေရာလဲသူကဝိရိယပဲ။ဒါပေမဲ့ကတမဝါယမဆိုတာကောင်းတဲ့နေရာမှာဝိရိယ။အာထုံးတဲ့သဘောလေးပဲ။စူးစားတဲ့သဘောလေးနော်။တရားထုတ်တဲ့အခါမှာပြင်းတာလည်းရှိတယ်။စူးစားပြီးအာထုတ်တာလည်းရှိတယ်။စူးစားပြီးအာထုတ်တဲ့အခါမှာဖြစ်တဲ့စတသိက်တွေထဲမှာဝိရိယပါ။အဲ့ဒါကိုတမဝါယမလို့ခေါ်တယ်။သူ့ကိုထင်ချောင်းပြောတဲ့အခါကျတော့ဒီစကားလေးထည့်ပြောတာဒီကနေဒီဒီဤအလုတ်မထမြောက်သည်မြတ်ငါမနေသေးလို့လဲသေးစီတော့ဟုအားကြပူပြင်းအတင်းကျိုးကုတ်တော့ဝရိယစတသိက်ဒါဝရိယစတသိက်ကို definition လောက်ပြန်အဲဒီတိုင်းကိုဆရာတော်ကြီးရဲ့တရားထဲမှာပါတယ်သူပြောပြတယ်သူတရားထုတ်စဉ်ကသိရင်သိမသိရင်တရားရဆိုပြီးတော့ထိုင်တာတဲ့အဲ့လိုမျိုးဝရိယပါနော်။တာမန်လူတွေတနာရီနှစ်နာရီထိုင်တာလဲဝရိယတော့ပါတာပဲ။ဒါပေမဲ့ဝရိယအားနေတယ်လို့ပြောလို့ရတယ်။အဲသိရင်သိပေးစေတရားရအောင်ထိုင်မယ်။အဲဒါဆိုတော့ဒီဝရိယကအတော်မြင့်တဲ့ဝရိယ။အဲတောင်းတောင်းဝရိယနဲ့လည်းဒီမဂ်ကင်စပါးပြည့်စုံမှာမဟုတ်ဘူး။သောတာပန်ဖြစ်မှာပဲ။ဝရိယအားကောင်းမှပြည့်စုံမှာ။အဲတရားအထုတ်ရင်လည်းပဲဝရိယတက်သွားတတ်တယ်။ပရမအထုတ်ကစားတော့ပြင်းတာပေါ့။နောက်တရက်တန်ဒီနှစ်ရက်တန်ဒီသုံးရက်တန်ဒီဆက်အထုတ်တော့နော်ဝရိယတွေတက်လာတာရှိတယ်အဲအဖြစ်ဖြစ်ချင်းတက်သွားတာလည်းရှိတယ်အစကတည်းကတချို့ကစိတ်ဓာတ်ပြင်းပြင်းနဲ့အားထုတ်တာရှိတယ်တချို့ကအစမှာတော့စိတ်ဓာတ်မပြင်းဘူးပေါ့နော်ပြင်းတိပြင်းရောင်းနဲ့အားထုတ်တာရှိတယ်ကြာလာတော့နော်တရားအားထုတ်ရတာကောင်းမှန်းသိတော့ဝရိယတက်လာတာလည်းရှိတယ်ဒီမှာဆိုလိုတာကတော့ကောင်းတဲ့နေရာမှာစူးစမ်းအားထုတ်မှုတရားမှတ်တဲ့နေရာမှာစူးစမ်းအားထုတ်မှုဒါဝရိယတမ္မဝါယမမဲ့ကင်အကောင်းစားအနေနဲ့ဆိုရင်တော့အမြင့်ဆုံးအနေနဲ့ဆိုရင်တော့တည်ရင်တည်မတည်ရင်တရားရဆိုပြီးတော့စူးစမ်းပြီးတော့လုံးတဲ့ဝရိယမျိုးတမဝါယာမမဲ့ကင်လို့ခေါ်တယ်အမှတ်စရအာယုံလေးကိုမေ့မဝါပေါ့လွတ်မသွားအောင်မပြတ်တလဲစက်သိအောင်လုပ်နေတဲ့သဘောလေးရတာတတိစတတိတမတတိမဲ့ကင်တဲ့မဲ့ကင်အဖြစ်တော့တမတတိမဲ့ကင်ဒါတတိစတတိရဲ့နာမည်အရာကောင်းရင်တတိစတသိက်တာမန်တတိဆိုတဲ့စကားလုံးမျိုးစိတ်စတသိက်ရုပ်ထဲမှာမပါဘူးဒါပေမဲ့သူနဲ့တန်ဖိုးသူတဲ့စတသိက်ရဲ့နာမည်ရပါလဲဆိုတတိစတသိက်ဆက်မစရအောင်လို့လွတ်မသွားအောင်အမြဲတမ်းအမှတ်ရစေတဲ့စတသိက်ကလေးကိုဒါတတိစတသိက်လို့ခေါ်တယ်သူ့ကိုမဲ့ကင်နာမည်တတ်တော့တာမန်တတိမဲ့ကင်လို့ခေါ်တယ်ဘာဝနာအာယုံ၌ဆိုရင်မှတ်စရာအာယုံ၌လို့ပြောတာမြင်တယ်လို့မှတ်လို့ရှိရင်မြင်စရာမြင်စရာလေးကဘာဝနာအာယုံပဲကြားတယ်လို့မှတ်လို့ရှိရင်ကြားစရာအတန်လေးကဘာဝနာအာယုံပဲပျော်တယ်လို့မှတ်လို့ရှိရင်ပျော်တဲ့စိတ်ကလေးကဘာဝနာအာယုံပဲအဲမှတ်စရာအာယုံမှာစိတ်ကစိုက်နေတာတီနေတာလေးကိုစိုက်နေတာတီနေတာလေးကိုချင်းချင်းလေးနဲ့တီနေတာလေးကိုဝတ်နေတာလေးကိုဒါတာမတမာရီလို့ခေါ်တယ်ဧကကတာစတသိက်
ပမသမာတိမဲ့ခင်အရာကတော့ဧကဂတာစတတိအဲမဲ့ခင်ရှင်းပါဘောနော်အဲ့ဒီအပေါင်းကိုမဲ့လို့ခေါ်တယ်ဒီရှင်းပါအပေါင်းကိုမဲ့ဇန်တော့ကလည်းပြောလေဇာနာဇန်ရဲ့ဇန်အင်ကဇန်အင်ကရဇန်အင်ကနဲ့ဇန်နဲ့မတူဇန်အင်ကဆိုတာဝိတက်ကလည်းဇန်အင်ကဝိစာရကလည်းဇန်အင်ကဝိတက်ဝိစာရပိဋိဒုက္ခဧကဂတာ၅ပါးအပေါင်းကိုဇန်လို့ခေါ်တယ်ဒါလည်းဒီမက်ကင်ရှင်းပါအပေါင်းကိုမက်လို့ခေါ်တယ်အခုချင်းစီကိုကြတော့မက်ကင်လို့ခေါ်တယ်အပေါင်းကိုမဲ့ပေါ့နော်မဲ့ဆိုတာမြန်မာစကားလို့ထားတာပါဠိစလုံးစစ်စစ်ကမဲ့ကမဲ့ကဆိုတာဘာလဲဆိုရင်လမ်းမကြီးလို့အဓိပ္ပာယ်ရလမ်းမကြီးမဲ့ကဆိုရင်အဓိပ္ပာယ်လမ်းလို့အဓိပ္ပာယ်လူသွားလမ်းလူတွေသွားတဲ့လမ်းကိုမဲ့ကလို့ခေါ်တယ်လို့ပဲဒီမဂ်ဂင်ရှင်းပါးကလည်းနိဗ္ဗာန်သို့သွားရလမ်းဖြစ်တဲ့အတွက်ကြောင့်မဂ်ကလို့ခေါ်တယ်မဂ်ကရဲ့မူရင်းအဓိပ္ပာယ်ကလမ်းပါနော်သွားလို့ရတဲ့လမ်းပါဟိုဘဲမျိုးနဲ့ဒီဘဲမျိုးနဲ့သွားခြင်းလည်းလမ်းပေါ်ကနေသွားတာအဲရန်ကုန်သွားတဲ့လမ်းပေါ်တက်မှရန်ကုန်ရောက်မှာမန္တလေးသွားတဲ့လမ်းပေါ်တက်မှရင်မန္တလေးရောက်မှာအဲလီသွားတဲ့လမ်းပေါ်တက်မှရင်အဲလီရောက်မယ်အဲတိုင်းပဲမဲခင်ရှင်းပါးကိုပွားများလို့ရှိရင်နိဗ္ဗာန်ရောက်မယ်ဒါမဲခင်ရှင်းပါးကိုမက်ကလို့ခေါ်တယ်တဲ့အဲမဲခင်ရှင်းပါး ਨੇ တရားဘာဝနာမဂ်ကင်၅ပါးပေါ့နော်ပုဗ္ဗဘဂမဲ့နဲ့တရားဘာဝနာပွားများတဲ့ခါမှာမဂ်ကင်၈ပါးပေါ်လာမဂ်ကင်၈ပါးအပေါင်းဟန်တာဒါမဂ်ကအဲ့ဒီမဂ်ကအားလုံးပါတဲ့စိတ်ဒီမက်ဆေ့ပဲမဂ်ကင်၈ပါးလုံးပါတဲ့စိတ်ကမက်ဆေ့ပဲမဂ်ကင်၈ပါးကငါတဏ္ဍစိတ်တွေမှာရိုးရိုးကုသိုလ်စိတ်မှာ၈ပါးလုံးမဆုံးဘူးတရားမှတ်နေတဲ့အချိန်မှာမဲ့ခင်၅ပါးပဲဖြစ်မယ်။အဲကုသိုလ်ကောင်းမှုပေါ့ခုနပြောသလိုအဲတတ်နေတဲ့လူကမတတ်ဖ ೇನೆ ရှောင်ကျင်လိုက်ရင်မဲ့ခင်၆ပါးပါတယ်လို့ပြောလို့ရတယ်။အဲဒါပေမဲ့၈ပါးမဆုံး။အဲမဲ့ခင်၈ပါးဆုံးပြီဆိုရင်အဲ့ဒီစိတ်ဒီမက်ဆေ့ဓမ္မမဝင်ဖို့စိတ်တစ်ခုခုဖြစ်မှာပဲ။အဲမဲ့ခင်၈ပါးမဂ်ကင်ရှင်းပါလုံးပါတဲ့စိတ်ပေါ်ရင်အဲ့ဒီစိတ်ဒီလောကုတ္တရာစိတ်ပဲအဲ့ဒါကိုခွဲလိုက်တဲ့အခါကျတော့မက်စိတ်က၄ပါတဲ့ဖို့စိတ်က၄ပါအဲ့ဒါကိုလောကုတ္တရာစိတ်ရှင်းပါလို့ပြောတယ်အဲ၄မက်ရှင်ယုကု၄မျိုးအဲမက်စိတ်ကဒါကုသလို့ခေါ်တယ်သူရဲ့အကျိုးတရားလည်းပဲအဲလေးမျိုးပဲရှိတယ်သူဖို့စိတ်လို့ခေါ်တယ်အဲသောတာပတ္တိမဂ်ကခုနမဂ်ကဆိုရရာသမ ्या ခွဲလိုက်တော့သောတာပတ္တိမဂ်ကတခါရဂามီမဂ်ကအနာဂามီမဂ်ကရဟတမဂ်ကမဲ့လေးပါးပါနော်ဘုဒီစာပိုက်ကစပြီးတော့မဲ့လေးပါးဖို့လေးပါးကြောင်းဒါရှင်းပြအောင်အဲဒီမှာပထမမက်ကိုသောတာပတ္တိမက်ကလို့ခေါ်တယ်ပါဠိစလုံးကသောတာပတ္တိမက်ကဗမာစလုံးလို့တော့နော်သောတာပတ္တိကိုတော့ဘာမှမပြောင်းသောတာပတ္တိမက်ကကိုကျတော့ခန်းငယ်တစ်လုံးဖြုတ်လိုက်တယ်အပေါ်ကအသက်တင်လိုက်တယ်သောတာပတ္တိမက်ဒါကဗမာစလုံးမက်ကပါဠိစလုံးရှင်းရသောတာပတ္တိတော့မပြောင်း
အဲဒီမှာတောတာကစကလုံးတစ်လုံးမယ်တောတာဒီမှာတောတာကစကလုံးတစ်လုံးနောက်ကအာနဲ့ပတ်တိပေါ့နော်တွဲလိုက်မယ်ဆိုစကလုံးတစ်လုံးမက်ကစကလုံးတစ်လုံးဒီမှာခွဲပြန်တယ်တောတာစကလုံးတစ်လုံးနဲ့ပုတ်ဆိုရတိတန်စကလုံးလို့ပြောတာအာကတော့ရှေ့ကဆက်ပြီးလိုက်တာပေါ့နော်ပတ်တိကစကလုံးတစ်လုံးနဲ့မက်ကကစကလုံးတစ်လုံးစိတ်ဓာတ်စကလုံးတစ်လုံးသောတာပတ္တိမက်ကစိတ်ဓာတ်သောတာပတ္တိမက်စိတ်ဗမာလိုတွေ့တဲ့အခါကျတော့မက်လေးပါဆိုတော့သောတာပတ္တိမက်စိတ်တခါရဂามိမက်စိတ်အနာဂามိမက်စိတ်အရတ္တမက်စိတ်သောတာကစကလုံးတစ်လုံးအာပတ္တိယစကလုံးတစ်လုံးမက်ကစကလုံးတစ်လုံးစိတ်ဓာတ်စကလုံးတစ်လုံးသောတာလေးရဲ့အဓိပ္ပာယ်ပေါ့နော်ဒါသောတာဒါရှေ့ကပါဠိလို definition ဖွင့်ပြတာတဝတိတန္တတိစီးသွားတတ်တယ်လို့ပြောတာမဆုံးမနဲ့စီးသွားတတ်တယ်သောတာဆိုတာစီးသွားတယ်လို့အဓိပ္ပာယ်အဲ့တော့သောတာဆိုတာစီးသွားတယ်လို့အဓိပ္ပာယ်ဘာလို့ဆိုလိုတာလဲဆိုတော့ရေအရင်ရစေတယ်အရောက်ပြန်ရေအရင်ရေအရင်ညထဲကရေပေါ့နော်ရေသွားနေတာလေးကိုရစီးသွားတယ်ပေါ့နော်အဲအဲမြေရေကဘယ်ကိုစီးသွားလဲဆိုရင်သမုဒ္ဒရာတွေကိုစီးသွားတယ်ခင်ဗျာမြေရေသမုဒ္ဒရာတွေကိုစီးသွားတယ်ဧရာဝတီမြေရေလည်းနောက်ဆုံးပြီးတော့သမုဒ္ဒရာတွေရောက်သွားတယ်ပင်လယ်တွေရောက်သွားတယ်အဲ့လိုပဲแม็กซ์ไอ้กะเลยเนาะแม็กซ์ไอ้ปอว่าพี่ส่วนดีลูกอ่ะตันเตียได้มามณีรอดตอดาบันส่วนเนาะบวชจันทร์ได้ล่ะตะกะระกันส่วนปูพี่တော့บวชฤย่อไปอนาคันสู่ปูพี่บวชฤย่อไปยันดาส่วนนอกบวชเราไม่ရှိတော့เลชีบวชเราရှိได้อ่ะเออแม็กซ์ไอ้ปอพี่ส่วนดีลูกอ่ะตันเตียกะลุกกุลุ่มมาแล้วပြောเลยยายตะนี้ก็แม้ส่วนเนี่ยလွတ်သွားပြီလို့ပြောလို့ရရင်အလုံးလုံးတဲ့အခါမှာဟိုပြီးကန်နေပြီဆိုရင်ပြီးတယ်လို့ပြောလိုက်တာပေါ့တကယ်တမ်းဆိုတော့မပြီးသေးဘူးနည်းနည်းလေးကျန်သေးတာမှန်တနေ့ကို၈နာရီအလုံးလုံးတယ်ခေါနာကြီးခွဲလောက်ဒီလုတ်ပြီးပြီဆိုရင်အလုတ်ပြီးလားဆိုရင်ပြီးပြီလို့ပြောတတ်ကြတယ်ဒါပေမဲ့လက်ဆက်မတက်သေးဘူးပေါ့လက်ဆက်တက်နေတယ်အဲအဲ့ဒီဘောမျိုးပဲနော်တောတာပံဖြစ်သွားပြီဆိုရင်တန်တရားလက်ဆက်တတ်နေတဲ့သဘောပဲเนาะမပြီးခင်ကရှိနေတဲ့ဘဝတွေနဲ့ဆိုင်သောတာပန်မဖြစ်ခင်ကသောတာပန်မဟုတ်တဲ့လူတယောက်ရဲ့နောက်ထပ်ရမယ့်ဘဝတွေနဲ့ဆိုင်သောတာပန်ဖြစ်ပြီးသူရဲ့နောက်ထပ်ရမယ့်ဘဝတွေကဘယ်တော့မှမရှိတော့ဘူးနည်းနည်းလေးပဲရှိတော့အဲ့တော့သောတာပန်ဖြစ်ပြီးဆိုတော့ဒါနိဗ္ဗာန်ရောက်တော့မှာအဲ့ဒါကြောင့်မလို့ဒါဒီ message ကိုဒါသောတာနဲ့တူတယ်လို့ပြောတာတားရတော့အဓိပ္ပာယ်ဖွင့်ပြတယ်တော်တော်ဝိယတိတော်တော်အဲရေနဲ့တူတဲ့အတွက်ကြောင့်သူ့ကိုတောတာလို့နာမည်ပေးတယ်မက်ဆေ့ချ်လေးကိုတောတာလို့နာမည်ပေးတယ်တောတာပတ္တိမက်ဆေ့ချ်အင်္ဂါ၈ပါးရှိသောမက်ကိုရစေတယ်နော်အင်္ဂါ၈ပါးရှိသောဆိုတာဒီမက်ဆေ့ချ်ထဲမှာဒီမက်ကင်၈ပါးပါဒီ message ဖြစ်တာနဲ့တပြိုင်တည်းတယ်နော်တန်တရားမှာရက်နေတယ်ဆိုတာမရှိဘူးသူကနိဗ္ဗာန်ဘက်ကိုသွားတော့မှာအောက်ကိုသွားတယ်ဆိုတာမရှိတော့အပေါ်တက်မယ်နိဗ္ဗာန်ကိုသွားတော့မှာတာမန်လူသောတာပန်မဟုတ်သေးရင်တော့ပြောလို့မရဘူးကောင်းတဲ့ဘဝရောက်လိုက်မကောင်းတဲ့ဘဝရောက်လိုက်ဒီလိုပဲသွားတယ်ဒီအသေးပဲကိုဒီစာပိုက်ကနေယူပြောတာဒါဘုရားဟောတဲ့ပါဠိဘုရားဟောတာတွေဟာဒီကအသေးပဲကိုယူပြောတာအောက်ကဘာသာပြန်ပြအောင်မြစ်ကြီးတွေရှိတယ်တော့အဲမြစ်တရားဒါအိန္ဒိယမှာရှိတဲ့မြစ်တရားနာမည်ပေါ့နော်ဂင်ဂာယမုနာအစိရဝတီတရပုမဟိအဲမြစ်ထရားကြီးတွေကသမုဒ္ဒရာလေးပဲသွားတာ
အဲ့ဒီတိုင်းပဲမဲခင်10ပါမဲခင်ရောက်သွားမယ်လို့ပြောဆမ်းမနာ90ချက်အဲ့ခုနကတည်းကသမုဒ္ဒပေါ်နာသမုဒ္ဒရာတို့ကိုင်းကြကုန်သည်သမုဒ္ဒရာတို့ဆိုင်းကြကုန်သည်သမုဒ္ဒရာတွေကိုပဲတွားတယ်လို့ပြောတာ။အဲ့ဒီတိုင်းပဲဒီမှာနိဗ္ဗာန်ပေါ်နာပေါ်နောနိဗ္ဗာန်ပပ္ပါရောနိဗ္ဗာန်တို့ကိုင်းဆိုင်းကုန်သည်အဲ့လိုပြောတာ။အဲ့ကိုင်းဆိုင်းဆိုတာဘာကိုပြောတာလဲ။ပါဠိစလုံးကတော့ပေါဏပပ္ပါရဗမာစလုံးကကိုင်းဆိုင်သောတာပတ္တိမေဖြစ်သွားရင်ဒိဋ္ဌိနဲ့ဝိသေကိစ္စကိုပယ်လိုက်တယ်ပယ်ပြီးလို့ရှိရင်အဲ့ဒီကိလေသာတွေကပြန်လာတယ်ဆိုတာမရှိဘူးလုံးဝပြီးသွားရင်နောက်ဘယ်တော့မှမပေါ်တော့ဘူးဒီလူစင်။အဲလို message နဲ့မဟုတ်ဘူးဆိုရင်တော့တရားလေးနားလိုက်တယ်ဆိုရင်ကိုယ့်ကိုယ်ကိုငါမဟုတ်ဘူးလို့နားလိုက်တာ။ဒါနဲ့စဉ်းစားနေတဲ့အချိန်မှာအမတ်တမန်နဲ့ဒီလိုရှင်ကိုယ့်ကိုယ်ကိုငါလို့ဆိုရင်မြင်လို့ရှင်ငါမြင်တယ်ကြားလို့ရှင်ငါကြားတယ်။နောက်တရားမှတ်နေတဲ့အချိန်တော့ငါမြင်တာမဟုတ်ငါကြားတာမဟုတ်တော်တော်သိတာ။ကုသိုလ်စိတ်နဲ့သိ။မဲနဲ့ပယ်ထားတာမဟုတ်တော့မမှတ်တော့ဘူးဆိုလို့ရှင်အမတ်တမန်နဲ့သူကပြန်ပေါ်လာတာ။ message နဲ့ပယ်ပြီးသွားပြီဆိုရင်တော့သူမလာဖို့အတွက်အားဆိုင်စရာမလိုဘူး။ message နဲ့မပယ်ရသေးဘူးဆိုရင်တော့အဲ့ဒီဒိဋ္ဌိပေါ်မလာအောင်တရားရှုမှတ်နေမှရတယ်။အဲတရားရှုမှတ်ပြီးတော့ဖိထားတာပေါ့နော်။အဲ့တော့ message ပေါ်သွားပြီဆိုရင်ငါလို့ဆွဲတဲ့တက္ကရာဒိဋ္ဌိတမင်တွန်းနေစရာမလိုဘူး။ဖယ်နေစရာမလိုဘူး။ဘယ်တော့မှပြန်မပေါ်တော့ဘူး။အမေစိကအပီးပိုင်ပယ်လိုက်တာအဲ့ဒါအဲ့ဒီမကောင်းတဲ့အောက်တန်တရားကိုဆွဲချမ်းမဲ့အဲဒိဋ္ဌိတို့ဟာမျိုးမရှိတဲ့အခါကျတော့အဲသူ့မှာရှိနေတဲ့ကောင်းတဲ့စိတ်တွေကရော့မပါအောင်ပဲညာလာတာပဲရှိတယ်အဲ့ဒါကိုပြောတာတရားစာတော့ဣန္ဒြေ၅ဓာတ်တို့သားလည်းအစဉ်စဉ်ရင့်တန်ကြီးပွားရေးတွားမှုတယ်နော်ရော့မသွားဘူးကတိုးတာပဲရှိအဲတော်တာပါမဟုတ်သေးဘူးဆိုရင်အဒီနေ့တမျိုးမထက်ပြန်တမျိုးဒီနေ့တော့ဖရာတရားအတန်ကောင်ကြီးညိုတယ်နောက်နေ့ကျကြီးညိုကျမကြီးညိုမှာဒီနေ့တရားအထုတ်ရှင်တယ်နောက်နေ့ကျတော့ပြင်းရှင်ပြင်းနေတာမထုတ်ရှင်ဘူးအားမထုတ်ရှင်အဲ့လိုဖြစ်တတ်တယ နောက်စာပိုင်းလေးကတော့ဥပမာပေးရအောင်နော်။ရေအိုးရေကိုမှောက်လိုက်လို့ရှင်ရေကအကုန်ထွက်သွားတယ်။ရေရှိတဲ့အိုးကိုမှောက်လိုက်ရင်ရေအကုန်ထွက်သွားတယ်။အဲကောင်ပြန်လှန်လိုက်လို့ရှင်လည်းရေကပြန်ဝင်လာတော့အဲအဲ့ဒီတိုင်းပဲမက်ဆေ့ပေါ်လိုက်ပြီဆိုရင်ကိလေသာတွေကိုပယ်တက်လိုက်တယ်။ပယ်တက်လိုက်လို့ရှင်ပြန်မလာတော့မနဲ့ပယ်ထားတဲ့ကိလေသာပြန်မလာတော့ဘောကသောတာပန်ကနောက်ဆုံးရှေ့ပဲတိုးတယ်နော်ရေကလည်းမြေထဲကရေကလည်းအဲပင်လယ်ထဲကိုပဲသွားတယ်ပင်လယ်ထဲကိုရောက်ကိုရောက်မှာအဲအဲ့တိုင်းပဲသောတာပန်ကလည်းနိဗ္ဗာန်ကိုရောက်ကိုရောက်အပေါ်ပဲတက်မယ်အောက်ကိုမဆင်းတော့ဘူးနော်။ကောင်းတဲ့ဘက်ပဲသွားတော့မယ်။နိဗ္ဗာန်ဘက်ပဲသွားတော့မယ်။နောက်ပြန်မရောက်တော့။အဲသူရဲ့ဆန့်ကျင်ဘက်ကိုပြောပြတာ။ပုထုဇဉ်နေကြတော့အဲ့လိုမဟုတ်ဘူးတဲ့နော်။အဲပုထုဇဉ်။ဗြဟ္မာကမြင့်မြတ်သောပုဂ္ဂိုလ်ဖြစ်လို့
ရောက်ပါကုန်တော်လဲတဖန်ယုံညာလစွာသောကိလေသာမှုတို့သို့ကတ်ကြကုန်၏ဒါနှစ်ခုတွဲပြန်ဘာမှတော့မြင့်မြတ်တဲ့လူတယောက်ဖြစ်ရင်နောက်လေကျတော့ယုံညာတဲ့လူဖြစ်သွားတယ်ဒီဘဝမှာလက်ရှိဘဝမှာမြင့်မြတ်တဲ့လူတယောက်ပါစိတ်ထားမြင့်မြတ်တဲ့လူတယောက်ဖြစ်ပေမယ့်နောက်ဘဝကျတော့စိတ်ထားယုံညာတဲ့လူတယောက်ဖြစ်နိုင်တယ်အဲ့ဒါပုထုဇဉ်ရဲ့တဘာဝကတော့အဲ့တိုင်းပဲအဲ့ဒါနောက်တစ်ခုတွဲပြန်တိဟိတ်တိဟိတ်ဖြစ်ကြကုန်တော်လဲတဖန်ဒူဟိတ်ဖြစ်ပြန်ဖြစ်ရပြန်ကုန်ဤတဲ့အဲ့ဒီဘဝမှာတော့ဉာဏ်ပညာထက်မြက်တဲ့တိဟိတ်ပုဂ္ဂိုလ်ဖြစ်တယ်အဲ့တော့နောက်ဘဝကျတော့စာတင်မရတဲ့အဟိတ်လည်းဖြစ်နိုင်တယ်နော်စာတော့တင်လို့ရတယ်မထက်မြက်တဲ့ဒူဟိတ်လည်းဖြစ်နိုင်တယ်သောတာပန်ဖြစ်ပြီးရင်တော့သောတာဖြစ်သွားပြီပြန်သောတာဆိုတာမက်ပေါ့ခုနမက်ကိုသောတာနဲ့တူတယ်လို့ပြောတာသောတာဆိုတာကရေအရင်အဲသောတာနဲ့တူတဲ့မက်ကိုလည်းအဲသောတာလို့သုံးလိုက်အဲသောတာဗန်ဖြစ်ပြီးသွားရင်သောတာကိုရောက်ပြီးသွားရင်အပ္ပတိဆိုတာရောက်တယ်လို့တွေပြန်အဲမက်ဖြစ်ပြီးသွားရင်တနည်းပြောမယ်ဆိုရင်သောတာဖြစ်ပြီးသွားရင်တနည်းပြောရင်သောတာဗန်ဖြစ်ပြီးသွားရင်တိဟိတ်ကဘရောမဒူဟိတ်အာယမဖြစ်တော့နောက်ကလည်းတိဟိတ်ပဲအဲသောတာပန်မဟုတ်သေးဘူးဆိုရင်တော့ဖြစ်မှာပဲမက်ဆိတ်မပေါ်ဘူးသေးတဲ့လူဆိုရင်ဖြစ်မှာပဲဒီဘဝတိဟိတ်ဒီဘဝမှာတော့သိပ္ပံပညာရှင်ကြီးလို့ဖြစ်နိုင်တယ်ပါမောက္ခချုပ်ကြီးဖြစ်နိုင်တယ်အဲနောက်ဘဝကျတော့ကိုကအားနေတဲ့ကုသိုလ်ကံအကျိုးပေးလိုက်လို့ရှင်ဆွမ်းအနာမကြလေးလည်းဖြစ်နိုင်တယ်အဲပုရုဇဉ်ရဲ့ဘဝမရေရဘူးနော်ဒီဘဝလူဖြစ်ပေမဲ့နောက်ဘဝကျသိရင်ခွဲဖြစ်ခြင်းဖြစ်တာပေါ့နော်ဒီဘဝမှာပညာတတ်တဲ့ပုဂ္ဂိုလ်အမျိုးမြတ်တဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့တည်သွားတဲ့ခါအပင်ငယ်ရောက်သွားတယ်အပင်ငယ်ဖြစ်လို့ရှင်တော့အာဟိပုဂ္ဂိုလ်ဒုက္ခဒီအားရပေါ့အဲ့ဒါဘုံနေတဲ့ကအမြင့်ဆုံးဘဝလို့ခေါ်တယ်ဘုံနေတဲ့ကအမြင့်ဆုံးဘဝအဲ့ဘယ်ဘုံလဲဆိုရင်နေဝတင်ညာနာတင်ညာရဏဘုံအဲ့သူထိတ်ဆုံးကဘုံကိုရောက်နေတာကနေတည်တဲ့ခါကျတော့အောက်ဆုံးပြန်ရောက်သွားတယ်သောတာပန်ရဲ့အဲဘုရုဇင်ရဲ့မမြဲတဲ့သဘောကိုပြောပြတယ်။ဇန်နေရလို့ဟမ်နေဝတင်ညာနာတင်ညာနာဘုံရောက်နေတယ်။အဲတည်တဲ့ခါကျတော့ဒါလိုက်တော့မရောက်ဘူးပေါ့နော်။အဲ့ဒီကနေတည်တဲ့ခါကျတော့လူပြင်းနဲ့ပြင်းရောက်မယ်။လူပြင်းနဲ့ပြင်းရတည်တဲ့ခါမှာအပေရောက်သွားတယ်။နောက်တစ်ခုကတိလဝန္တဆိုတာတိလရှိသူလို့တဲ့ဗျာတိလကတိလပဲဝန္တရှိတယ်ဆိုတာတိလဝန္တတိလရှိတယ်ဒါဒုတိလဆိုတာမရှိဘူးလို့ပြောတာတိလမရှိတာဒါတိလဝန္တဖြစ်တဲ့ပုဂ္ဂိုလ်ကလည်းဒုတိလကြီးဖြစ်သွားနိုင်တယ်ဒါပုရုဇဉ်ရဲ့သဘောဘုဒ္ဓဇင်ကပုံသေးမှတ်လို့မရဘူး။သောတာပန်ဖြစ်သွားရင်တော့ပုံသေးဖြစ်သွားတယ်။သူကဘရောမဒုတိယလာမဖြစ်တော့ဘူး။ခုနပြောရတယ်မက်ဆိတ်ပေါ်ဝိုင်းရင်မက်ခင်တာမာဒိဋ္ဌိနဲ့တာမာသင်္ကပ္ပအာပြေဝိုင်းတာမာဝါစာတာမာကမ္မဋ္ဌာန်တာမာဇီဝပေါ်လာတယ်လို့ပြောတာလေ။ဒါခုနမက်ခင်၈ပါးကိုစရှင်းတော့အဲ့လိုပြောတယ်တမ္မဝါစာတမ္မကမ္မတတမ္မအာဇီဝတပြိုင်တည်းစိတ်မှာပေါ်ပြီးပြီဆိုရင်သူကအရိယာဖြစ်တာပဲနော်အရိယာဖြစ်ပြီးသွားလို့ပြောလို့ရအရိယာမှသာလျှင်အဲ့သုံးခုကတပြိုင်တည်းပေါ်တာအရိယာမဟုတ်လို့ရှင်တစ်ခုစီပဲပေါ်တာစတတိပိုင်းတင်တော့ကပြောတယ်သူကပုံအာယုံပြုတာချင်းမတူဘူးအဲဒီမဂ်ကင်၈ပါးတပြိုင်တည်းပေါ်တဲ့အချိန်မှာဖြစ်တဲ့တမ္မဝါစာတမ္မကမ္မတတမ္မအာဇီဝတော့ဒါနိဗ္ဗာန်ကိုအာရုံပြုတာ
对呀，对呀，现在在古今是不来行嘛咯？大妈，华沙村雷亚茂阿勇队长，大妈，噶么大声，大妈还有阿勇队长，大妈是华沙，但没完成的不得当阿勇队长。那古里没生意的多不嘞，没跟十八天马八嘞，大妈华沙，大妈噶么大妈是华噶咯？哪帮我阿勇队长？嗯，都是哪帮我阿勇队长不来呢？这边那些东部不来都表露呀？那罗包比比说耶？ปรามาตย์จะยิงปอบีดานเนี่ยเดี๋ยวนี้ที่บอกว่าเปรอะมามาเข้าหน้ามาแล้วหรอตัวอันนี้ร้านตีลาวได้ไหมใช่ไหมเปรอะเข้ามามาทุบตีลาวไม่ใช่หรอไอ้เรื่องมีต้องจะยิงต้องกู้ลงเดี๋ยวนี้มาปอบูเดบูโซยิงใช่ไหมทุบตีลาวใช่ไหมเป็นยาวันได้บอกกูแล้วนะเป็นยาสีวันตีล่าองดาตีล่าสีดูเป็นยาองดาเป็นยาสีดูเป็นยาองดาเอพร้อมยาสลงมาทุกเป็นยาเป็นยาเอชิมาทุกเท่าไรละทุกยาหน้ามาส่วนบาลีตัวยาสักลงนั่งลงนี่ก้อนสั้นนั่งลงนี่จีนนั่งลงนี่เดี๋ยวนะทุกตีล่ามาเลยดาตากับจีนนั่งลงไหมตานั่งลงบูชาพอเนี่ยอ่อนเนี่ยมาบูเบียดได้บูชาสองสักเกตคู่เราเปลี่ยวเปลี่ยวเนี่ยทุกตีล่าทุกปีเนี่ยบ่ปีเนี่ยมามาป้าสาวตุลงปูละดูยังน้องมาดูเนี่ยน้องก็สกลงตรงเนี่ยด้วยรู้สิเนี่ยดูยังน้องมาสิเดพี่อ่ะนั่งลงสินั่งลงสิเดรู้จักละทุกตีละทุกปีเนี่ยปีเนี่ยสี่ปูกูเดียวกันเลยปีเนี่ยไม่ใช่ตัวเนี่ยบ่งบ่งที่เดียวรู้ไม่เอาอยู่ละถ้าอภิวาปุถุชนจะถูกเอาไปนะปุถุชนเนี่ยเรียกว่าชาบมันต่อได้บ้างมันพิจารณาดูเนี่ยพิจารณาดูปลุกว่าอะไรส่วนต่อได้บ้างมันพิจารณาดูว่าที่คุณพูดกันเนี่ยที่สาบานกันเนี่ยที่สาบานเทเวดีกงพิจารณาดาวเจ้าเสียกองเนี่ยรู้ไหมแต่เดี๋ยวเรียกอะไรส่วนเจ้าเสียกองเนี่ยเดี๋ยวพูดยังไม่รู้เนี่ยด้วยเนาะรู้กองรู้กองพิจารณาไม่เอาอะไรเปลี่ยนไปเลยเนี่ยด้วยเนาะทุกข์ใช่ไหมอังกฤษมาแล้วส่วนเสียใครเนาะตัวยมพี่เราเราดูแต่ธรรมะพี่ว่าเราเนาะแต่พยานเนี่ยด้วยรู้พยานพี่เราเตะตัวนะแต่ตอนได้บางทีดีเนาะผมไม่รู้มันเป็นไงเนาะตอนได้บางทีพี่เราดูเดียวกูเนี่ยแต่บางอย่างว่ามันได้ดอกเป็นงานส่งงานมาแต่งเป็นงานส่งงานมาแต่งเลยยากเลยก็สามสิบลูกยอมเพราะว่าดีอาตั้งปีมาเป็นงานส่งงานแต่งไม่ต้องพอเพียวหรอกว่าเรื่องลูกชิ้นไม่ได้ลูกอ่ะลูกชิ้นไม่ลูกยังไม่ลูกแต่ทุกทีเราเชื่อตัวเราตัวแม่ก็ไม่ยากที่ลูกเชื่อเราแต่ก็ลูกไม่ยากปีน้องไม่เชื่อแม่กูยากกูน้องอริยาปุกุรุติกาทุกทุกชิ้นเลยไม่ใช่ยาปีกูไม่ยาปีเนาะตู้เย็บว่าตู้เด็ดทว่าบุษย์เนี่ยช่วงงบพิมพ์เสร็จตู้เย็บตีแล้วจะมาดีเป็นยาดีน้องมาสู้เราเชื่อไปดูไหมอย่างตู้ดีตอนเดียร์เรามาย้ำมันเลยเราด้วยไหนบ้างไปกูตัวเย็บตัวนี้บุรุษเส้นเนาะตอนเดียร์เรามาเลี้ยนเราไหนบ้างไปเนี่ยกูตัวเล็กเนาะไหนบ้างไปตัวใหญ่ไปเลยยังถ้าอย่างนี้ดูอดีตเป็นยามสี่ร้อยเส้นอากูตัวเล็กจีเราลาเปียโนเส้นเนี่ยตัวเวรบ้างเอาแม้เพียงเปียดีต่อกิเลสารู้กูแต่ความเปียดีก็ต่ออะไรไม่ใช่จาริกองไปทาร์เรกิเลสารียาเพราะว่าเปียมาบอกแล้วปุรุเส้นพี่ตัวเลยแต่ความมาเปียจากองต่อได้บางอ่ะปุรุเส้นยังไม่พิโรอริยาฮะชีวิตวิสัยปุรุเส้นยังไม่พิโรสัญญาเลยสระอริยาพิรามุสัญญาเลยสระเลยปุรุเส้นเนี่ยอริยาสระก็วิปัตตานัยอจูอริยาปุกุพิเดสระวิปัตตานัยอจูสัญญาเลยสระก็ธรรมทัยอจูอริยังอ่ะเจ้าตัวใดแล้วสิยาปีเดียบว่ามาเลยแล้วสิบว่ามาเลยยาโมเอนไซม์เจ้าตัวเลย
แล้วก็สังเกตไปอายุนี่เนี่ยด้วยเลยเจ้าตัวเด็ดแต่ก็สัญญาเลยตีว่าเลยพิมพ์มาปีย้อนเลยตัวพิมพ์มาปีย้อนใช่ไหมสามียาพิมพ์ป้ายหน่อยยังไอ้จู้สันนี่เราพิจารณาสันที่เจ้าตัวเด็ดตัวเสียแล้วสัญญาปกวันนี่สามียาเลยปกปุรุษเองสัญญาปุรุษเองนี่สามียาเลยปุรุษเองใช่ไหมพี่เนี่ยตอนได้บางทีไปด้วยเนาะไปร้องมาปุรุษเองบอกว่าพิมพ์มาลาโรรู้ว่าก็ตัวดับมันเฉยๆตีว่าเรนนับเฉยๆตัวนั้นตัวดับมันนับแต่ก็รู้ว่าก็ตัวดับมันเฉยตัวเรนสั่งเลยยาเลยตีเลยขับเฉยมาเฉยๆสุดเลยด่าตัวดับมันเฉยมาเลยรู้ว่าก็ตีเรนนับยาวเลยตัวดับมันนับแต่ก็นับยาตีว่าเรนรู้ดีกว่าเปียยาวแล้วฉะนั้นจีโร่เนี่ยเราได้ไหมสาเรมาเราชิลุยาเสบงานมีที่ทำอะไรสุดเลยตัวตัวดับมันไม่เฉยมาก็เปล่าเลยไม่ใช่หรอกเสียไปได้ไหมน้องไม่สู้หรอกชงผมเปล่าอย่างที่รัฐมารีเบียดีต่อตาบันด้วยน้องสู้อยู่ทุ่งน้ำเสียเสียไปดูไหมอะไรอย่างเช่นว่าเอากูเปล่าไม่ใช่หรอกเลยเส้นได้ไหมที่รัฐมารีเบียดูตัวเลยนะถ้าเอาดีไหมเอ็นดรีเส้นได้เส้นยันแท้ยันต่อเอ็นดรีสี่กงดีพี่เว้ยนะเบียดูตัวเลยตัดดีดูตัวเลยอะไรเอาไปอากงมาเลยไอ้ที่นี่เนี่ยเป็นยาวาเลยส่วนคนนั้นแต่โมเนี่ยเก่งการมีที่อาศัยแต่โมเรียนเลยเป็นตัวนั้นไอ้ได้เป็นตัวได้บางชิ้นตัวเป็นส่วนตัวอนุบาลดีดีตันในบ้านนั้นจะดูตาเส้นได้ยาวเลยคงรอดีส่วนอนุบาลดีดีตันในบ้านนั้นจะส่วนยังได้พิจารณาดีเลยข้ามาชิ้นตัวในบ้านนั้นจะกูเจอละดูในสังเกตแบบสโลงะตาอุบาทิเดตานิพพานะตาอุบาทิเดตาอุบาทิเดตาใช่ไหมตาเทโรตาอุบาทิเดตานาเทโรชาวนาเทได้การเจออนุพิวันอนุบาทิเดตาเฮ้ยเราไม่พิจารณาดูจังพิจารณาเลยส่วนไม่จังพิจารณาเลยไม่ใช่คลิปโอวาเลยแม่บอกว่าเลยค่ะจ้ะไอ้แม่ก็ที่รู้ในบ้านที่ยังต้องบอกแล้วนะแต่ยังดูที่แม่ซีแม่กูเลยบ้านนี้ดูเรื่องอะไรสินโต๊ะด้านนี้ดูเรื่องอะไรไอ้ที่โต๊ะด้านที่แม่ก็โต๊ะด้านนี้ดูเรื่องอะไรเนี่ยมาที่เด็กเป็นอาชีพโต๊ะด้านบัดดี้แม่ซีตะคูเรนเนี่ยเรียนไซน์นามโอคูเรนแม่เลี้ยบ้านลงเนี่ยไซน์แม่เลี้ยบ้านลงเนี่ยไซน์เนี่ยตัวต่อนั่นเป็นเราได้ค่ะทำเราได้ค่ะมาเราที่พระมาแม่กูตาเลยตัวตาส่วนนั่นเป็นลินนั่นเป็นปีละตัวตาบัดดีเมสเซจดีเมสเซจดีปวารุสีเองเนาะยี่ยันได้ดูเลยวะยี่ยันดีเป็นอะไรได้กูย่องลดลงไปดีเมสเซจก็เลยเป็นในบางอย่างลงไปสอนพระมาแม่ปวเลยดูในบางอย่างลงดูที่ยันแม่ปวรุสีเนี่ยปูวิโรนิดวางลงแต่ที่ยันแม่ปวรุสีเนี่ยปูวินิดวางลงน้าสมัยปวรุสีนะเด็กปีนั้นเนี่ยจะเอาเงินลงด้วยแล้วตัวเองมุ่งเน้นเด็กไปยังเส้นทางไม่ใช่แม่เลี้ยบลงเนี่ยสั่งเนี่ยตอนนั้นส่วนเด็กไปดีแม่เลี้ยบลงเนี่ยสั่งเนี่ยดูตอนนั้นแม่ไปเรียกมาเรามาดูความไปยังเราไปเรียกจะเราที่ตอนนั้นเลยก็ตอนนั้นบัดดี้แม่สิเทมาไปบ้างทำไมแม่มาไปที่นั่นเรียกตรงตัวตาสว่างแม่ใช่ป่ะเนาะตัวตาสว่างแม่ไอ้ที่แม่กูเลยเนาะปัดดีสว่างเชื่อว่ายาวเส้นเราได้ไหมก็ดีเนี่ยมาสั้นเราได้ไหมปัดดีก็ยาวเส้นมั้งตัวตาปัดดีตัวตาก็ได้ไปเต็มอยู่ก็ได้ไปเต็มอยู่ปัดดีก็ได้ไปเต็มอยู่แม่ตัวเชื่อว่ายาวเส้นมั้งแม่กูพระมาชิวส่วนยาวเดรอพระมาส่งแม่ลูกกันตอนนั้นบัดดีแม่ตอนนั้นบัดดีแม่ใส่จังเส้นจัง
ဒီမှာပဲရထားလိုက်မယ်နောက်တစ်ပတ်ကျမှနောက်စိတ်တွေချောင်းပြောပြ